chano pyo pya chin ne aya ga yesu christ taw ne pat tat yin na le si chin ne yesu ga loka ku la de kha ma yesu si ma tadan 4 myo shi poun san lo ma pyo ne ba ma lo tadan poun san ne tadan ma tu tadan so ra a sit poun san so ra mait tu bwa da a lo yesu ma tadan 4 myo shi နံပါတ်၁ကယေရှုဟာဖျားအနေနဲ့လာတယ်လက်ခံနေတမန်ကျမ်းစာထဲမှာအဲ့ဒီယေရှုပဲလူအနေနဲ့လာတယ်အဲ့ဒါကိုသဘောပေါက်ဖို့လိုတယ်ယေရှုဟာခရစ်တော်ဖြစ်တယ်အဲ့ဒါအဓိပ္ပာယ်တစ်ခုဖြစ်တယ်ပြီးမှအဲ့ဒီယေရှုကိုယ်တိုင်ကဘာလဲအရှင်သခင်လည်းဖြစ်တယ်ဆိုတော့အဲ့ဒီ၄ဘိုင်းကိုတဘိုင်းပဲနားထောင်ပြီးတဘိုင်းပဲသဘောပေါက်ပြီးပြန်သွားရင်အဲ့ဒီတဘိုင်းနဲ့အသက်ရှင်ရင်ကိုယ့်ရဲ့ခရိယံအသက်တာကမအောင်မြင်နိုင်တော့ဘာကြောင့်လဲဆိုတော့သူ့မှာပုံတရံဘယ်နှမျိုးရှိလဲ၄မျိုးအဲ့၄မျိုးစလုံးကိုကျွန်တော်တို့နားလဲသဘောပေါက်ပြီးအသက်ရှင်ဖို့အရေးကြီးတယ်တဘိုင်းပဲယုံလို့မရဘူး၄ဘိုင်းဖြစ်တယ်အခုကျွန်တော်ပြောသွားတာ၄ဘိုင်းယေရှုဟာလူဟုတ်လားဟုတ်တယ်ဖျားဟုတ်လားခရစ်တော်ဟုတ်လားအရှင်သခင်ဟုတ်လားလေးပိုင်းစလုံးဟုတ်တယ်လေးပိုင်းပြီးမှတစ်ပိုင်းစီကျွန်တော်ပြောမယ်ဒီနေ့ဒီမှာနှစ်ပိုင်းပြောသွားမယ်တတိနှစ်ငါပြီးတော်မူ၏ဖျားသခင်နှင့်လူတို့၏ဆက်ကြားမှာလူဖြစ်သောယေရှုခရစ်တည်းဟူသောအာမခံတဦးသည်ရှိ၏ဟုတ်ပြီလိုက်ဆိုလူဖြစ်သောယေရှုခရစ်လူဖြစ်သောယေရှုခရစ်ဘုသမကျမ်းစာကယေရှုခရစ်ကိုဘာခေါ်လဲလူဖြစ်သောယေရှုခရစ်ဖယားနဲ့လူနဲ့ဂျားတဲ့မှာဖယားဘက်ကလူဘက်ကနှစ်ဖက်အလုံးလောက်ရတယ်ယေရှုဟာဘယ်နှစ်ဖက်အလုံးလောက်လဲဖယားဘက်ကိုလဲတော့လူကိုစားလူဘက်ကိုလဲတော့ဖျားကိုစားဘယ်နှဖက်အလုံးလောက်ရလဲနှစ်ဖက်အလုံးလောက်ရနှစ်ဖက်ဒီမှာတမီးမလိမ်မာလို့တမီးကိုအမေရရိုက်တော့အဖေကလကလအဖေလေမဟုတ်ဘူးရှောက်လေတာမဟုတ်ဘူးသူ့အဖွာခိုင်းလို့သွားတာမိမရဲ့ဘယ်သူကိုစားလဲဘသူကိုစားတမီးကိုစားတမီးကလည်းဒေါကန်တော်ပြီတဲ့ဘတော်မပြန်မအိတ်တော့ဘူးပြန်မှာပဲတော့အိတ်တော့မယ်ဒီဘက်ကိုပြန်လက်တမီးအမေကနေ့ကိုဒေါကန်တာမဟုတ်နေလမ်းမှာဒုက္ခရောက်နေလားလို့စိတ်ပူလို့អော်လိုက်တာစိတ်ဆိုးတာမဟုတ်ဘူးဘသူကိုစားဘသူကိုစားအမေကိုစားဟုတ်လားအဖေလှုပ်တဲ့လူကအမေပဲလဲတော့တမီးပဲလဲတော့အေးအဲ့ဒါနားလည်ဖို့လိုတယ်ယေရှုခရစ်ဟာဖယားနဲ့လူကြားမှာပါလေအာမခံဒါကြောင့်သူ့ကိုဘာခေါ်လဲဆိုယေရှုခရစ်လို့ခေါ်တယ်အဲ့ကျမ်းပိုက်ရမ်းရမ်းပြီးမရေဘူးနားလည်ဖို့လိုတယ်ဒါဆိုရင်ယေရှုခရစ်ကိုကျမ်းစာဘာပြောလဲလူပြောလားပြောတယ်နောက်တစ်ပိုက်ကြည့်အောင်လူကာ19:30ဖတ်ပါဦးလူသားသည်ပျောက်သောသူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာသည်ဟုလူသားသည်ပျောက်သောသူကိုရှာ၍ကယ်တင်အံ့သောငါကြွလာတယ်ဇက်ကဲကိုပြောတယ်ဇက်ကဲအပူပူလေးယေရှုကပြောတယ်အေးလူသားဟာပျောက်တဲ့သူကိုရှာပြီးကယ်ဖို့လာတယ်ယေရှုသူ့ကိုသူဘာခေါ်လဲဘာခေါ်လဲလူသားနောက်တစ်ပိုက်ကြည့်မယ်လူကာ17:30ဥပတ်ယောနာသည်နိနေဝေမြို့သားတို့အားနမိတ်လက္ခဏာဖြစ်တဲ့ကဲ့သို့လူသားသည်ဤလူမျိုးအားဖြစ်လိမ့်မည်ယေရှုသူ့ကိုသူဘာပြောလဲလူသားသည်ဤလူမျိုးအားဖြစ်လိမ့်မည်သူ့ကိုသူဘာပြောလဲလူသားအခုပြောနေတာကတမန်တော်ပေါ်လူပြောနေတာမဟုတ်ဘူးယေရှုကိုယ်တိုင်သူ့နာမည်သူ့အကြောင်းသူ့ဘာလဲဆိုတာသူ့ကိုယ်တိုင်ပြောတာ
အဲ့ဒါကိုစံတော်ကကိုရောရဲ့အဲ့နာမည်တော့မပြောပါနဲ့အာနာတမဆိုင်ဘူးသူ့ကိုသူပြောနေတာဟုတ်လားမဟုတ်လားအေးအဲ့ဒါကိုနားလည်ဖို့လိုတယ်မဿဲ16:3ကိုဖတ်ယေရှုသည်ဖိလိပ္ပုကဲသရီမြို့ဤဂျေးလက်သို့ကြွတော်မူသောအခါလူများတို့သည်လူသားဖြစ်သောငါကိုအဘယ်သို့ဖြစ်သည်ဆိုကြသည်နည်းဟုတပည့်တော်တို့ကိုမေးမြန်းတော်မူလင်အမပေတရုနဲ့ပတ်သက်ပြီးယေရှုပြောပြီးလူသားဖြစ်တော်ငါကိုမင်းတို့ဘလို့ထင်တယ်လဲဒါဆိုယေရှုသူ့ကိုယ်သူဘာပြောနေလဲလူသားလို့သူ့ကိုယ်သူပြောနေတယ်ဆိုတော့အဲ့ဒီမှာသူလူသားဖြစ်ကြောင်းပြောထားတဲ့ကြံပိုက်တွေအများကြီးရှိတယ်ကျွန်တော်အဲ့ဒါကိုကြော်လိုက်တော့မယ်ကြော်လိုက်တော့မယ်အဆုံးသက်လေးကိုသွားလိုက်မယ်ရှင်ယောဟန်3:13-14ကိုဖတ်လိုက်ယောဟန်3:13-14ကောင်းကင်ဘုံကဆင်းသက်၍ကောင်းကင်ဘုံ၌ရှိနေသောလူသားမှတပါအဘယ်သူမျှကောင်းကင်ဘုံသို့မတက်ပြီးမောရှေသည်တော၌မွေကိုမြောက်ထားတကယ်သို့လူသားသည်မြောက်ထားခြင်းကိုခံရမည်ကောင်းကင်ဘုံကဆင်းသက်လာတဲ့သူကကောင်းကင်ဘုံကိုပြန်မတက်ခင်ဘသူမကောင်းငင်ဘုံကိုတက်လို့မရဘူးအဲ့ဒီကြံပိုက်ကိုကြည့်ဒါဆိုရင်ဓမ္မဟောင်းမှာတည်သွားတဲ့ယုံကြည်သူတွေကောင်းကင်ရောက်လာဖြေမရဘူးလားဟမ်ဖြောင်းမတ်တော်သူရောက်တယ်ဖြောင်းမတ်တော်သူရောက်တယ်ဆိုတော့တောင်းတောင်းကြီးတည်တယ်လို့ပြောတာပေါ့ယေရှုပြောပြီးကောင်းကင်ဘုံကစီးလာတဲ့သူကောင်းကင်ဘုံကိုပြန်မတက်ခင်ဘသူမှကောင်းကင်ဘုံကိုမရောက်ပြောလားပြောလားပြောလားပြောတယ်ဟိုမှာယေရှုကဒါဆိုဓမ္မဟောင်းမှာသိသွားတဲ့ပရောဖက်တွေမရှိဘူးလားယုံကြည်သူတွေမရှိဘူးလားဒါဆိုသူတို့ဘယ်သွားလဲပေမတော်နေပရတိတုဘုံဗာလဲအာဗြံရဲ့ယင်ွေဘမရှိလိုက်ဆိုသူငယ်ဖြစ်စဉ်ခါသူငယ်လို့စကားပြောဤအသက်ကြီးသောအခါမူကားသူငယ်အရာတို့သည်ကွယ်ပြောက်လိမ့်မည်အသက်ငယ်ရင်ငယ်တယ်လို့ပြောတယ်ကြီးလာရင်အဲ့ဒီအငယ်တုန်းကပြောတဲ့ဟာတွေသူ့ဟာသူပျောက်သွားတယ်ဒါပဲ1:73မှာဒါပဲကြည့်အရင်တုန်းကဟောတာဟောတာပဲအဲ့တုန်းကအဲ့လိုနားလဲတယ်အဲ့လိုဟောတယ်ဒါပဲအခုနည်းနည်းပို့နားလဲသွားအဲ့ဒါသူ့ဟာသူပျောက်သွားတယ်ဒါပဲဘယ်တော့မှမပျောက်တာဘယ်တော့မှမကြည့်လို့ဒါပဲရှင်းရှင်းပဲနေငယ်ငယ်တော့ဘောင်းမီမွေပဲလျှောက်သွားတယ်အခုသွားလာနားလဲရမယ်သူ့အရွယ်နဲ့သူဝိညာဉ်ရေးရဆိုတော့ကျမ်းစာပြောနေဓမ္မဟောင်းတော်ကလူတွေကျမ်းစာအတိုင်းဖြစ်ယေရှုပြောတဲ့စကား तू အပေါ်မတက်ခင်နဲ့ तू မှမတက်ဘူးတကယ်မတက်ဘူးဓမ္မဟောင်းယုံကြည်သူကောင်းကင်မှာမတက်သေးဘူးအာဗြံရဲ့ယင်ကွင်အဲ့ဒါမြေကြီးအောက်မှာအဲ့ဒါလူကာ16မပါလေကြည်တထေးရမရဏသွားတယ်မဟုတ်လားသွားတဲ့ချိန်မှာလာဇရုဟာအာဗြံရဲ့ယင်ကွင်းဟိုဘက်ကတထေးရမီးတရနေလမ်းអော်တယ်မဟုတ်လားငါရှာအေးအောင်လာဇရုနေလက်ကိုယေရှုပြီးဒီမှာလာချပေးအာဗြံဘာပြောလဲလာလို့မရဘူးလာခြင်းလဲလာလို့မင်းနဲ့ငါတို့ဂျာမာအလွန်နဲ့တဲ့ကြောက်မင်းနဲ့ငါတို့ဂျာ between ဂျာဂျာအပေါ်အောက်ကိုကြားခေါ်လာဘေးကြီးရှင်ရက်ကိုကြားခေါ်လာဘေးကြီးရှင်ရက်ဒါဆိုမရဏဘမရှိလေပေါ်မလာအောက်မလာဒါဆိုဘေးကြီးရှင်ရက်ဆိုရင်အာဗြံယင်ွေဘမလဲဘမလဲမြေကြီးအောက်မှာပြီးမှယေရှုထမြောက်ပြီးမှနေရာပြောင်းသွားတာ
ယေရှုထမြောက်ပြီးပြောင်းသွားတယ်ဆိုတာကိုအဖက်လေးခုနှစ်ကနေ30မှာပါတယ်မဖတ်တော့ထားလိုက်ဒါသင်မှာမဟုတ်ဆိုတော့အဲ့ဒီမှာပါတယ်ဆိုတော့ကျွန်တော်တို့ကမတီးတော့အကုန်လုံးဓမ္မဟောင်းဝလူအားလုံးကောင်းကင်နိုင်ငံပို့ပလိုက်ခရိယန်တွေလည်းဘာမှနားမလဲတော့ဝမ်းသာတယ်အယောင်ဝမ်းသာတယ်နားမလဲကြမ်းပိုက်ရလဲမကြည့်ပြီးရောအဲ့ဒါပြီးခဲ့တဲ့လအနေငယ်ရမှထပ်သိဟိုးအောင်ဖះအောင်မယုံတဲ့လူတွေတွားတဲ့နေရငားနေရရှိငားနေရရှိငါတို့ကမသိပါဘူးအားလုံးငရဲပဲပို့ပလိုက်ပြီးတော့တွားငရဲငရဲတွားယေရှုမြို့ငရဲတွားကတိညင်းမြငရဲတွားဒါနဲ့ပြီးခဲ့တဲ့လနေငယ်ကဟာသူများကျွန်တော်ပြတယ်ဒီမှာတဲ့ဘီလီဂရီယန်ရဲ့တာဟောထားတာကြာပြီအဟောင်းတရားဟောချက်အဟောင်းကြီးအဲ့ဒါပြဖျောက်မြုံတဲ့လူတွားတဲ့နေရာငါးနေရာနေရာမတူဟုတ်လို့လားလို့ငါအားလုံးငရဲပဲထင်တာပြတ်စမ်းမအောင်ကြမ်းပိုက်ကြည့်အောင်ဟဲ့ဗမာလူမအောင်မတူတာအလွယ်ဆုံးနှစ်ခုပြောပြမီအိုင် Lake of Fire ကန်နဲ့ယောပီလောင်နဲ့မီအိုင်အဲ့ဒါငရဲလို့စံစာမရေးဘူးငရဲလို့ရေးတဲ့ကြံပိုက်ကတတ်တတ်ကန်နဲ့ယောပီလောင်နဲ့မီအိုင်လို့ရေးတဲ့ကြံပိုက်ကတတ်တတ်အဲ့နှစ်ခုကမတူဘူးလိပ်စာတတ်တတ်စီကိုလေးစားလေကိုဘယ်နာသွားမယ်တိဖို့လို့သေးတယ်ဒါနဲ့ဆက်ဖတ်ဆက်ဖတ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 ်ငါးနေရာလုံးမတူဟဲ့ဘာလို့မတူတာလဲလောကမှာသူတို့တမလွန်ရောက်တာမတူတာကအပြစ်မျိုးစားလဲမတူဘာလို့လဲဆိုတော့လွယ်လွယ်စဉ်းစားကြည့်ငရေကြတဲ့အထဲမှာမှားရွနဲ့ကောင်းကင်တမန်ကြီးပါလားကောင်းပြီလူရောပါလားဖျားမယုံတဲ့လူပါလားစဉ်းစားဘသူအပြစ်ပိုကြီးလဲကောင်းကင်တမန်ကိုဖျားပြန်ကယ်လားသူတို့ပြစ်မှာတော့သူတို့ပြန်ကယ်လားကယ်တာပါလားမပါဘူးရွှေနဲ့လည်းမကယ်ဘူးငွေနဲ့လည်းမကယ်ဘူးဖျားသူ့သားအတတ်နဲ့လည်းမကယ်ဘူးလူ ổ ကြပြန်ကယ်လာရွှေနဲ့မဟုတ်ငွေနဲ့မဟုတ်သားတော်ရဲ့အတတ်နဲ့လဲပြီးကယ်တာဒါဆိုရင်ဘသူကပို့အပြစ်ကြီးလဲလဲပြီးကယ်တာတော့မယုံနာနဲ့မကယ်လို့သွားတာပြောဘသူပို့အပြစ်ကြီးလဲဒီမှာကဲရာဇေကြီးလားတားတော်ရဲ့အသက်နဲ့လဲပြီးကဲတာနော်လူကိုကဲတာမလွယ်ဘူးလူကိုကဲတာလုံးဝမလွယ်ဘူးနောက်တင်တန်းမှာပြမယ်ယေရှုစာတိဖတ်ခဏနေပဲနော်တစ်ချက်ထွက်တာနဲ့သူကျွန်တော်တို့အပြစ်ကိုဆက်လို့မရတော့ကျမ်းစာမှာပါတယ်သူလေးမခံစားနိုင်ပြောကနီးပဲအရှိန်လွန်ကနီးပဲပြီးမှသူချက်ချင်းပြန်မဟုတ်ဘူးသူ့ရဲ့လာရင်းရွေချက်ကတာမဟုတ်ဘူးသူတည်သွားတယ်အဲ့ဒါအချက်ပေါင်းများစွာရှိတည်ယူလေအရင်ကဆိုလိလာလိလာတည်လာဒါကြောင့်နှုတ်ကပတ်တော်ဆိုတာနည်းနည်းလားနည်းနည်းတယ်နည်းနည်းလိလာလီလိလာလီပူပူထွက်လာလေမလိလာလေမရှိလေပဲဘာမှမလိလာတိတာအကုန်ထင်တာရှာလီရှာလီအိုးများလိုက်တာမပြီးနိုင်ကြည်အဲ့တော့ဒီနေ့နားလဲစေခြင်းနဲ့အခုဒီချမ်းပိုက်မှာလူသားဒီမြောက်ထားခြင်းကိုခံရမယ်ယေရှုကားရိုက်မှာတည်တဲ့ကိစ္စကိုသူကိုယ်သူဘာပြောလဲလူသားဒီမြောက်ထားခြင်းကိုခံရမယ်ဒါဆိုတစ်တ
ိုင်မှာသေခန္ဓာဘာတူလဲယေရှုသူကသူပါပြောလဲပြောလားပြောတယ်လူသားလူတယောက်လူသေသွားတာတစ်တိုင်မှာကြည့်အဲ့တော့ယေရှုခရစ်တော်ဟာလုံးလုံးလူသားတယောက်လူဘာဖြစ်လဲသေခန္ဓာနောက်တစ်ပိုက်ကြည့်မယ်မဿဲ7:40ယောနာသည်ငါးကြီးဝန်းထဲမှာ3ရက်နေရတကယ်သို့လူသားသည်မြေကြီးထဲမှာ3ရက်နေရလက်တန်ကျေးဇူးတင်တယ်ယောနာငါးပိုက်ထဲမှာ3ရက်နေရတော့လူသားဟာမြေကြီးထဲမှာ3ရက်နေရမယ်အဲ့တော့ကျွန်တော်ဒီကအများကြီးတွေကဒီလောက်ပဲပြောလိုက်မယ်ယေရှုဟာလောကကိုလာတဲ့အခါမှာသူဘာအနေနဲ့လဲလူ90ရာခိုင်နှုန်းလား100ရာခိုင်နှုန်းလားလူဖြစ်တာများလားလုံးဝလူစစ်စစ်လားလုံးဝလူစစ်စစ်လူစစ်စစ်အဲ့ဒါဘယ်လောက်သူခံရတယ်လဲဆိုတာအချက်30ကျော်ရှိလုံးဝလူစစ်စစ်အနေနဲ့သူလာတာလူ100ရာခိုင်နှုန်းယေရှုဟာအဲ့ဒါအဲ့တော့တထားလိုက်မယ်နောက်ခေါင်းစစ်တစ်ခုသွားမယ်အဲ့တော့နံပါတ်1မှတ်တာယေရှုဟာဘာအနေနဲ့လာလဲလူများများလားလူ100ရာခိုင်နှုန်းလားလူ100ရာခိုင်နှုန်းပြီးသွားမှယေရှုဟာဖျားဖြစ်တယ်ဆိုတဲ့ခေါင်းစဉ်ကိုနောက်တစ်ခုပြန်ကြည့်ယေရှုဟာဖျားလည်းဖြစ်တယ်ဆိုတာနားလည်သိခြင်း ਨੇ တကော7:3ထိုကြောင့်ဘုရားသခင်၏ဝိညာဉ်တော်အဖြစ်ဟောပြော၍အဘယ်သူမျှယေရှုကိုမကြိမ်ဆဲနိုင်သည်ကို၎င်းယေရှုသည်ဘုရားသခင်ဖြစ်တော်မူ၏ဟုတန်ရှင်သောဝိညာဉ်တော်ကိုအမိမပြုလျင်အဘယ်သူမျှမပြောနိုင်သည်ကို၎င်းသင်တို့သည်သိနာလေစေခြင်းငှာငါတတိပေ၏ရှင်ပေါလုပြောပြီးယေရှုကဘုရားဖြစ်တယ်ဆိုတာကိုဝိညာဉ်တော်မဖော်ပြရင်ဘယ်သူမှမသိဘူးပါလို့လေဆိုရင်ဒီจမ်းပိုက်ကိုပြောနေတဲ့အချိန်မှာကောရိန္သုမှာဒီจမ်းပိုက်ကိုပြောနေတဲ့ခေတ်ကယေရှုကိုလူတွေကလူအနေနဲ့လက်ခံပြီးသားပါလို့လေဆိုတော့ကားတိုင်းမှာတည်ပြီးပြန်ရှင်တာမကြသေးဘူးဣသရေလနိုင်ငံလူတွေကလည်းအားလုံးလက်ခံတယ်ယေရှုကလူလက်သမားသားဘက်လင်မှာမွေးတာနာဇရက်ကလူနဲ့ညာပြီးမှမွေးတာဟလာယေရှုကလက်သမားသားငါတို့လည်းတငယ်ချင်းတို့မောင်နှမတွေလည်းငါတို့နဲ့ခင်းနေဆိုတော့ယေရှုကလူဆိုတာကိုအဲ့ဒီဒေတာလူတွေကလက်ခံလားလက်ခံတယ်ဒါပေမဲ့တို့ဘာကိုလက်မခံဘူးလဲယေရှုကဖျားဆိုတာကိုတော့ဟာလက်မခံနိုင်ဘူးဘာဖျားလက်သမားသားကိုဆိုတော့လူအနေနဲ့တော့တို့ဒေတာကလူတွေကယေရှုကိုလူတယောက်အနေနဲ့တော့ယုံလားယုံတယ်လေဒါမဲ့ယေရှုကိုဖျားအနေနဲ့ယုံဖို့ကြတော့သူတို့တွေ့လွယ်လားခက်လားဟာခက်သွားပြီအယံခက်တယ်ဘာလို့လဲသူတို့မျက်စိထဲမှာမြင်ထားတာဖျားဆိုတာဗဇက်ကတော့မှဖျားဆိုတာမပြောနဲ့ခဏခဏမပြောနဲ့နင်းအပြစ်သားဗဇက်နဲ့တိတ်တန်တာမဟုတ်ဘူးသူတို့ကအဲ့လိုယိုသေးတာဖျားကိုဆိုတော့ယေရှုတော့မှသူ့ကိုသူဖျားလို့ဖျားသားလို့သူကဖျားကိုအဖေလို့ခေါ်မိလို့ကားတိုင်းပေါ်ဆွဲတင်ပလိုက်တာယေရှုကိုလဝါကတ်တိုင်းမှာဆွဲတင်နေပြစ်ချက်ဆယ်ချက်ရှိတယ်ကျမ်းစာဒိတ်ကျမ်းစာဆယ်ချက်အထောက်ထားအကုန်ရှိတယ်အဲ့ဒါအဲ့ပြစ်ချက်ထဲမှာဘာပါလဲဆိုတော့ယေရှုဟာဖျားကိုအဖေလို့ခေါ်တဲ့အပြစ်တစ်ချက်ပါတယ်တမဟောင်းခေတ်ကပရောဖက်တွေဖျားရွေးကောက်ထားတဲ့မှုတော်ဆောင်တွေတယောက်မှဖျားကိုအဖေမခေါ်ဘူးမခေါ်ရဘူးဖျားပဲခေါ်တယ်အဖေလို့မခေါ်ရဘူးခေါ်ရင်အပြစ်ရှိတယ်နေရလူဖျားကိုအဖေမခေါ်နဲ့အဲ့တော့ယေရှုကဖျားကိုဘာခေါ်လဲအဖေတပည့်တွေကဆူတောင်းနီးတင်ပေးဆိုတော့တင်ပေးလိုက်တယ်လိုက်ဆိုကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖဆို तू ကတင်ပေးလိုက်တော့ဖျားကိုဘလို့ခေါ်လဲအဖလိုခေါ်တော့အဲ့ဒီကနေစပြီးသူ့အပြစ်ကိုတခုမှတ်ထားလိုက်ချောင်းနေတာဘရောတွေ့ရမလဲချောင်းနေတာစွတ်စွတ်ပေါင်းစေကူအဲ့ဒါဆိုတော့ပေါ်လူကအခုပြောပြီ
ယေရှုဟာဖျားဖြစ်တယ်ဆိုတာကိုဝိညာဉ်တော်မဖော်ပြရင်ဘယ်သူမှမသိဘူးမသိနိုင်ဘူးဒါဆိုပြောမယ်ယေရှုကလူဟုတ်လားဟုတ်လားယေရှုလူဆိုတာကိုအဲ့ဒီခေတ်လူတွေယုံလားလက်ခံလားညင်းလားမညင်းဘူးဒါဆိုသူတို့ယုံတာယေရှုကလူဆိုတာမှန်လားမှန်တယ်ဒါပေမဲ့သူတို့ဘာမယုံလဲဖျားဆိုတာမယုံအဲ့ဒါသူတို့အမှားသူတို့အမှားကျင်တော့အဲ့တော့ပေါလုပြောပြီးယေရှုကိုဖျားလို့မယုံရင်ဝိညာဉ်တော်သူတို့မဖော်ပြဝိညာဉ်တော်မဖော်ပြရင်သိမလားမသိဘူးဒါဆိုရင်ယေရှုကတကယ်တော့ဗာလဲဖျားကျင်တော့ယေရှုကဖျားဖြစ်တယ်နောက်တစ်ပိုက်ကိုထပ်ကြည့်မယ်ယောသိ49ဖတ်အရှင်ဖျာကိုတော်သည်ဖျာသခင်ဤသားတော်ဖြစ်တော်မူ၏ဤသေလာလူတို့ဤရှင်ဘရင်လည်းဖြစ်တော်မူ၏နာသနေလကပြောပြီးယေရှုကိုဘယ်လိုခေါ်လဲအရှင်ဖျာယေရှုကိုဘယ်လိုခေါ်လဲအရှင်ဖျာခေါ်သွားပြီကြည့်ဒါဆိုယေရှုကဘာလဲဖျာကျင်တော့နောက်အဲ့ဒီကနေပြီးတော့မှကျွန်တော်ကြော်လိုက်မယ်နော်အချက်တွေကိုကျွန်တော်ကြော်လိုက်မယ်ဘာကြော်လိုက်မလဲဆိုလို့ရှိရင်ယောဟန်20:28ကိုဖတ်ယောဟန်20:28ကိုဖတ်သောမားကလည်းအကျွန်ုပ်၏အရှင်အကျွန်ုပ်၏ဖျားသခင်ပါတကားဟုပြန်၍ရှောက်၏သောမားကယေရှုထားမြောက်ပြီးတဲ့နောက်ပိုင်းဟာအော်ရသေးလားဟာအော်သူမယုံနိုင်ဘူးပကိုင်ကြီးကိုင်ကြီးတော့လေဟုတ်သားပဲယေရှုပြက်ကိုင်ကြီးတော့လေလေအဲ့ဒါနဲ့ဘယ်လိုခေါ်လဲအရှင်ဖျားငါအရှင်ဖျားယေရှုကိုခေါ်တယ်အဲ့ဒါတိတ်ထူးဆန်းတာဆိုယေရှုကဖျားဟုတ်လားသူများယုံပြီတောမမယုံသေးဘူးတောမယေရှုနောက်လိုက်ခဲ့တဲ့တောမယေရှုကထားမြောက်ပြီးပြီယုံလားမြေဦးထမြောက်ပြီးနောက်မှသွားကြိုက်ကြည့်သေးတယ်ဟုတ်တယ်နော်တဲ့ကြည်နောက်နေ့ဒီမှာထပ်တင်ပေးမယ်ထူးဆန်းတယ်ယေရှုလောကကိုလာတော့ကလိုက်ဆိုထိုသူငယ်တို့နီးတူသွေးသားကိုစောင့်ယူတော်မူ၏ဒါဆိုယေရှုလောကလာတော့ကဘာနဲ့လဲအသွေးသားလိုက်ဆိုဘာလဲဘာနဲ့လာလဲအသွေးသားကားတိုင်းမှာတေပြီးတကြိုပြီးသုံးရကြထမြောက်တော့လူက24:39မှာအသွေးသားမဟုတ်တော့အယိုးအသားဖြစ်သွားပြီအသွေးသားမဟုတ်ဘူးအယိုးအသားဒါဆိုရင်ကားတိုင်းဒီဘက်ကယေရှုနဲ့ထမြောက်တဲ့ယေရှုတူလားပြောကျန်းစာမှာဟောမတူတာနေအိမ်မှာတူတာတော့ငါလည်းမသိဘူးကျန်းစာတွေမှာကိုကနွားစခွက်ကနေကားတိုင်းအထိပါလေအသွေးသားယေရှုပြောပါလေနွားစခွက်ကနေကားတိုင်းအထိအသွေးသားယေရှုကားတိုင်းကနေပြန်ထမြောက်သွားတော့အယိုးသားဖြစ်သွားပြီအယိုးသားဖြစ်သွားပြီဘာကြောင့်အသွေးသားကနေအယိုးသားပြောင်းသွားတာစဉ်းစားစရာရှိတယ်ဒါသင်ငန်းစာတစ်ခုသိကြည်ရင်စဉ်းစားဘလူဖြစ်တာလေအဲ့တော့ခေါင်းထဲမှာထစ်ကျက်စာဖန်လိုက်ရှာစဉ်းစားတမင်ဆိုင်နဲ့စဉ်းစားပြီးစားငါယူအပ်စူးသွားရောကိစ္စမရှိဘူးစူးပါစေအဲ့အနာတော့သူပျောက်သွားမှာနောက်ပါစက်တယ်ဗာစီမထည့်စရာမလိုစင်စားဟာပြန်တွေ့လာပြန်တွေ့လာတော့လိုင်းတာနောက်နားလဲသွားရအဲ့ဒါဆိုကြည့်နော်ဘလောက်ထူးဆန်းလဲတမန်ကျမ်းစာဒါကြောင့်ယေရှုတော်မှာဘယ်နှပိုင်းရှိလဲကားတိုင်းဒီဘက်ကဗာလဲသွေးသားဟိုဘက်ကအယိုးသားပြောင်းသွားတယ်အဲ့ဒါဘာကြောင့်ပြောင်းသွားတာလဲအဲ့ဒါလေ့လာစရာရှိတယ်ဒါပေမဲ့အခုနားလည်ရမှာက
အခုဒီမှာအခုပြောပြီသူဘာပြောလဲဆိုလို့ရှိရင်တောမတ်ကယေရှုကိုဘယ်လိုခေါ်လဲရှင်ဘုရားဒါဆိုယေရှုကဘုရားဟုတ်လားဟုတ်လားဟုတ်တယ်အဲ့ဒါတခုမှတ်ထားမယ်ကြော်လိုက်မယ်လူကာ9:40ယေရှုကလည်းအချင်းရှိမုံတင့်အားငါပြောစရာတကူရှိသည်ဟုမိန့်တော်မူလေအရှင်ဖျားအမိန့်ရှိတော်မူပါဟုလျှောက်တော်ရှိမုံယေရှုကိုပြောပြီးအရှင်ဖျားအမိန့်တော်ရှိပါတယ်ဒါဆိုရှိမုံကယေရှုကိုဘယ်လိုမြင်ထားလဲရှင်ဖျားရှိမုံကယေရှုကိုအရင်တုန်းကလူလို့မြင်ထားဘူးလားမြင်ထားဘူးလားအခုဘယ်လိုပြန်မြင်လဲရှင်ဘုရားဒါဆိုယေရှုကိုမြင်တာဘယ်နှမျိုးပထမဘယ်လိုမြင်လဲလူနောက်တစ်ခေါက်ဘယ်လိုမြင်လဲဖယားဒါဆိုမင်းမဲ့လူလို့မြင်တာမှန်လားဖယားလို့မြင်တာမှန်လားမှန်တယ်ဒါဆိုရင်လူတဝက်ဖယားတဝက်လားလူတရာဖယားတရာလားဘာလဲလူတရာဖယားတရာအဲ့ဒါယေရှုစီမှာတဘာဝနှစ်ခုရှိတယ်လူစစ်ဖျားစစ်လူရဲ့သဘောတဘာဝအပြည့်ရှိတယ်လို့ဖျားရဲ့သဘောတဘာဝလည်းအပြည့်ရှိတယ်အပြည့်ရှိတယ်ဆိုတော့ယခင်ကကောင်းကင်ဘုံမှာဖျားတဘာဝအပြည့်ရှိတယ်လောကကိုကြွလာတော့ငါတို့လူတွေနဲ့တူတူကျွန်တော်တို့လူတွေနဲ့တူတူလူတဘာဝအပြည့်နဲ့လာတာဒါကြောင့်သူပြောတယ်ငါနေတို့ကိုကိုကြီးစာနိုင်တယ်တဲ့ငါလည်းနေတို့လူလူပဲတဲ့မဟုတ်ရင် तू ကိုကြီးစာလို့ဆိုကျွန်တော်ယီမှာပေါ့ဘာကိုကြီးစာမလဲနေရတကိုးနဲ့ငါတို့မှာဖတ်ဖတ်ကိုမောလို့စစ်စာကြည့်မဟုတ်ဘူး तू อ่ะဖျားအနေနဲ့လောကမှာအမှုတော်ဆောင်ခဲ့လားလူအနေနဲ့လားလုံးလုံးလူအနေနဲ့ဆောင်ခဲ့တာလူအနေနဲ့ဆောင်ခဲ့တာအဲ့ဒါဆိုတော့အဲ့ဒီယေရှုကလူတရားဖျားတရားအဲ့တော့ယေရှုဟာလူဖြစ်တယ်မှန်လားမှန်လားလူဇာတိလာခံတယ်မှန်လားမှတ်ထားပါယေရှုလူဇာတိယူတယ်ဆိုတာကိုအဲ့ဒါကိုဗမာလိုဖတ်ပြီးရင်သူ့အဓိပ္ပာယ်ကိုအင်္ဂလိပ်လိုသွားဖတ်ဘာလို့လဲဆိုအခု online မှာလူဇာတိအကြောင်းပြောထားတဲ့ဟာနဲ့ကျမ်းစာကပြောတဲ့ဟာလွဲတာတွေ့လို့ကျွန်တော်မဟောတော့ဘူးဒီမှာမဟောတော့လူဇာတိရဲ့အဓိပ္ပာယ်နဲ့ကျွန်တော်တို့နားလေတာနဲ့မတူဘူးလူဇာတိယူတယ်ဆိုတဲ့အဓိပ္ပာယ်ကိုတည်တည်ချာချာသူအဓိပ္ပာယ်ဖွင့်ဆိုချက်ကျမ်းစာမှာရှိတယ်လွယ်လွယ်လေးပဲနော်စင်ကာပူမှာဘာမှမခတ်ဘူးအွန်လိုင်းမှာအဲ့ဒီကျမ်းပိုက်ကိုရှာသူအဓိပ္ပာယ်ဘာလဲလို့ဆရာတွေဖုံးဆက်ပြီးမေးစရာမလိုဘူးတွားမမေးနဲ့သူတို့လည်းရှုပ်နေတယ်ဒီမှာ online မှာသူ့အဓိပ္ပာယ်ဘာလဲလို့နေထောက်လိုက်လက်နဲ့သူ့အဓိပ္ပာယ်ထွက်လာတယ်သူကျွန်တော်တို့လူလိုပဲလောက်ရသူ့အဓိပ္ပာယ်မျိုးမျိုးရှိတယ်အဲ့ဒါခွဲခြားနားလည်ဖို့လိုတယ်ဆိုသူများဟောထားတာလွဲနေတဲ့အတွက်ကျွန်တော်မဖြေရှင်းတော့ဘူးဒီမှာသူများသိခါချတယ်လို့ဖြစ်ကြည့်တော့ဒါဆိုကျွန်တော်တို့လေ့လာဖို့လိုလားလိုတယ်လေ့လာဖို့လိုတယ်အဲ့ဒါလုံးလုံးလူလုံးလုံးဖျားတဘာဝနှစ်ခုရှိတယ်ဆိုကျွန်တော်တို့မွေးတုန်းကကျွန်တော်တို့ကလူဘဝချင်းနေတစ်ခုမှယေရှုခရစ်တော်ကျွန်တော်ပြစ်ကိုဆက်ပြီးပြီလို့ယုံလိုက်တော့ကျွန်တော်တို့ထဲမှာဘယ်သူရောက်လာလဲဖျားရောက်လာတယ်ဟုတ်လားဒါဆိုကျွန်တော်တို့ကလူရောဟုတ်လားကျွန်တော်တို့ထဲမှာရောဖျားရှိလားထပ်မိမယ်ဖျားတဘာဝရောရှိလားလူတဘာဝရောရှိလားနှစ်ခုရှိတယ်
အဲ့ဒါကိုနားလည်ဖို့ကြံပိုက်တစ်ခုပြောခဲ့မယ်ကိုကကိုလေ့လာအဘိဓိပ္ပာယ်မဖွင့်ဘူးစာလံ80နှစ်မှာလိုက်ဆိုတင်တို့သည်ဖျားများဖြစ်ကြ၏အမြင့်ဆုံးသောဖျားသခင်ဤတာများလည်းဖြစ်ကြ၏ကျန်းစာပါပီးသားလူကိုကျန်းစာကဘယ်လိုပြောနေလဲတင်တို့ဒီဖျားများဖြစ်ကြ၏အမြင့်ဆုံးဖျားဤသားများလည်းဖြစ်ကြ၏နှစ်ပိုက်ရှိတယ်နှစ်ပိုက်ရှိတယ်လူကိုတော့ဖျားဘယ်လောက်ချစ်လဲဘယ်လောက်ချစ်လဲလူလူကိုလူတဘာဝနဲ့ပဲထားတာမဟုတ်ဘူးသူတဘာဝကိုပါကျွန်တော်တို့ဒီမှာထဲပေးဖို့လာတဲ့ဖရာဖြစ်တယ်အာမင်ဟာဘလောက်ကောင်းလဲဒီဖရာလူတိုင်းပဲထားတာမဟုတ်ဘူးသူတဘာဝပါကျွန်တော်တို့ဒီမှာထဲပေးမှာထဲပေးနေတာထဲပေးနေတာအဆက်မပြတ်ထဲပေးနေတယ်ဖရာရဲ့တဘာဝဟုတ်ပါကြည်ဒါကြောင့်ကျန်းစာမှာစာလံ80နှစ်မှာပြောပြီးသားကြားလာပြီနာမလဲတာကြာပြီဒီကြပိုက်ဘလို့လဲတင်တို့ဒီဖျားများဖြစ်ကြည်ဘာပြောမှမသိနာမလဲတပြည်ပြည်နားလည်လားဖျားဘလောက်ချစ်လဲကျွန်တော်တို့လူကိုအပြစ်လို့ပြစ်ထားအဲ့လိုမဟုတ်လူကပင်မနဲ့မော်တယ်ဒေါသထွက်တယ်စိတ်ထိခိုက်တယ်ဝမ်းနေတယ်ငိုတယ်ဖေးချင်းစိတ်ပေါက်တေးချင်းဆော့ဆော့တေးကေတေးကောက်ကြီးရောက်မယ်မဖူးနဲ့အဲ့ဒီလိုမထားဘူးအဲ့လိုမထားဘူးဖခင်ကလောကမှာကလေးကကျွန်တော်တို့ကိုစုံချုံစိတ်ပြတ်တဲ့လူတယောက်လိုပဲဖြတ်တန်းခိုင်းပြီးတည်တဲ့ခါကျမှငရဲကလွတ်ပေးမယ်အဲ့လိုသဘောထားတဲ့ဖခင်မဟုတ်ဘူးလောကမှာကလေးကိုကဖခင်တဘာဝရဲ့အရာတာကိုခံစားစေခြင်းနဲ့ဖခင်ဖြစ်တယ်အာမင်ယေရှုကသူလာတာသူအတိုင်းပဲကျွန်တော်တို့ကိုဖြစ်အောင်သူလုပ်ပေးနေတယ်။သူအတိုင်းဆိုရင်သူ့မှာတဘာဝဘယ်နှခု?ဒါဆိုသူဖြစ်တဲ့အတိုင်းသင်ကိုဖြစ်စေခြင်းလား။ဘလောက်စေတနာရှိလဲ။စစ်စားကြည့်ဘလောက်စေတနာရှိလဲ။အဲ့ဒီဖခင်ကဆိုဖခင်ရဲ့စေတနာကိုနားလည်သဘောပေါက်ပြီးတော့အော်အရင်တော့ငါထင်တာတော့ငရေကနေကဲတယ်လောကမှာတော့အီလီဒုက္ခရောက်ရောက်ပေါ့ဘယ်တက်နိုင်မလဲအာဒံလေးအဲ့ဒီကောင်ပေါ့ရှာရှည်တာအီဝါလည်းလှုပ်သွားတာကြည်အောင်အီဝါကငါမိမပြင်သွက်သူစားငါတော့မစားအဲ့ဒီလိုမဟုတ်ဘူးဖယားကလေကျွန်တော်တို့ကိုလောကမှာကလေးကိုကဖယားရဲ့တဘာဝပါထည့်ပေးနေတယ်ဖယားဖြစ်တယ်ဟာလေလုယာဒါကြောင့်နှစ်ခုရှိသွားပြီယေရှုဟာလူဟုတ်လားဖယားဟုတ်လားဟုတ်တယ်နောက်နှစ်ခုသွားမယ်နောက်နှစ်ခုမှာတစ်ခုကတော့ကျွန်တော်အခုပြောမယ်နောက်ဆုံးတစ်ခုတော့ထားလိုက်မယ်ယေရှုဟာခရစ်တော်ဖြစ်တယ်ယေရှုဟာဗာလဲခရစ်တော်ဖြစ်တယ်အဲ့ဒါလဲနားလည်ဖို့လို့ယေရှုရဲ့အဓိပ္ပာယ်နဲ့ခရစ်တော်ရဲ့အဓိပ္ပာယ်ဘာဆိုလိုသလဲဆိုတာသဘောပေါက်ရကြည့်ယေရှုအဓိပ္ပာယ်နဲ့ခရစ်တော်အဓိပ္ပာယ်ကျမ်းစာထဲမှာယေရှုဆိုတဲ့နာမည်ဟာလူဖြစ်ပြီးမှရတဲ့နာမည်ဖြစ်တယ်လူအနေနဲ့လာပြီးမှသူ့နာမည်ကိုယေရှုလို့ခေါ်ခရစ်တော်ဆိုတာလောကကိုယေရှုမလာခင်ကတည်းကဟောဓမ္မဟောင်းခေတ်ကတည်းကခရစ်တော်ဆိုတဲ့နာမည်ရှိပြီးသားဖြစ်တယ်လွယ်လွယ်ရှင်းရှင်းပြောရင်မောရှေဟာဓမ္မဟောင်းလားဓမ္မသစ်လားမောရှေပေါ်တာလေဓမ္မဟောင်းကြိုက်မစင်စားနဲ့မောရှေမောရှေမောရှေကိုကိုတိုင်းတော့မောရှိမဲ့ပြီးကိုကဘဓမ္မဟောင်းလားဓမ္မသစ်လားပြန်မသိဓမ္မဟောင်းအဲ့ဒီမောရှိကဓမ္မဟောင်းကလေးကခရစ်တော်ကိုသိတယ်လို့ဟေပြဲအခန်းကြီး7မှာပါတယ်ဒါဆိုရင်ဓမ္မဟောင်းကလေးကလူတွေဟာဘသူ့ကိုသိလဲခရစ်တော်ဟုတ်လားအေးဒ
ဓမ္မဟောင်းကလေးကခရစ်တော်ဆိုတာရှိပါပြီးသားဒီနာမည်ပြီးမှအေဖက်တ၄ရောက်တဲ့အခါမှာအဲ့ခရစ်တော်အကြောင်းရေးတဲ့အခါမှာဒီလိုရေးတယ်ကဘာမတီမရှိမီခရစ်တော် night တင်တို့ကိုရွေးကောက်တယ်ဒါဆိုခရစ်တော်ကဓမ္မဟောင်းလားကဘာမရှိခင်ကလေးရလားကဘာမရှိခင်ကလေးကဒီနာမည်ကကြည်ဒီပုဂ္ဂိုလ်ကဟုတ်လားခတ်သိမ်းသောဖန်ဆင်းခြင်းအလုံးထဲမှာခရစ်တော်ကလည်းသူလည်းဖန်ဆင်းတယ်ကျမ်းစာမှာရှိဒါဆိုရင်ဒီနာမည်ကိုပဲကြည်နော်ခရစ်တော်ဆိုတဲ့နာမည်သုံးတဲ့နေရာနဲ့ယေရှုဆိုတဲ့နာမည်သုံးတဲ့နေရာတူလားနေရာတူလားခရစ်တော်ကိုဓမ္မဟောင်းမှာသုံးလားသုံးနေယေရှုနာမည်သုံးလားမသုံးဘူးဘယ်ချိန်ကျမှစလဲဓမ္မသစ်လူအနေနဲ့လောကကိုလွတ်ပြီးမှအဲ့နာမည်ကိုသုံးတယ်သုံးပြီးမှကျမ်းပိုက်ကိုကြည့်မယ်မဿဲ16 73ကနေ16မှာဒါမဖတ်တော့ဒီတိုင်းပြောမယ်ရှိမုန်ပေသူတို့ကိုမေးတယ်ငါ့ကိုဘလို့ထင်လဲတချို့ကအေလိယားထင်တယ်တချို့ကပရောဖက်တဘာဘာထင်တယ်သူများထင်တာမပြောနဲ့နေပါထင်လဲပြောကျွန်တော်ကတော့ကိုရောကိုခရစ်တော်ဆိုတဲ့ဘုရားသခင်ရဲ့သားတော်ဖြစ်တယ်လို့ထင်တယ်ကျွန်တော်ဒီလိုပဲမြင်ဟာယေရှုကရှိမုန်နေ့ကိုအသွေးသားကဖော်ပြတာမဟုတ်ဘူးဘုရားဖော်ပြတာဒါဆိုမေးမယ်ယေရှုနောက်လိုက်နေတဲ့ရှိမုန်မှာအသွေးသားရှိလားမြန်မြန်ပြောအသွေးသားရှိလားအသွေးသားရှိတယ်လို့အသွေးသားဖော်ပြတဲ့အရာတွေရောရှိလားဒါပေမဲ့ဒီအချက်ကတော့အသွေးသားဖော်ပြတာမဟုတ်ဘူးဘသူဖော်ပြတာလဲဖယားဖော်ပြတာကြည်ဒါဆိုရင်ယေရှုကိုခရစ်တော်ဖြစ်တယ်လို့ဖယားကရှိမုန်ကိုဖော်ပြလားဒါဆိုရင်ယေရှုကခရစ်တော်ဟုတ်လားဟုတ်လားဟုတ်တယ်ကဲနောက်အဲ့ဒီကနေယောဟန်20 31ကိုဖတ်ယေရှုသည်ခရစ်တော်ကြီးဟူသောဘုရားသခင်၏သားတော်ဖြစ်တော်မူသည်ကိုသင်တို့သည်ယုံမည်အကြောင်းထိုတို့ယုံ၍နာမတော်အားဖြင့်အသက်ကိုရမည်အကြောင်းဤမျှလောက်ရေးထားလျက်ရှိသည်ဟုတ်ပြီယေရှုဟာခရစ်တော်ဖြစ်တယ်ဆိုတဲ့အကြောင်းကိုမင်းတို့ကြားပြီးတော့ဗာဖြစ်လဲယုံကြည်ဖို့အတွက်တဲ့ငါဓမ္မရေးထားလိုက်တယ်ဒါဆိုရင်နားလည်ဖို့ပြောခြင်းနဲ့ယေရှုကဘာလဲခရစ်တော်ဟုတ်လားယေရှုကခရစ်တော်ဟုတ်လားဟုတ်တယ်အဲ့ဒါကိုသိစေခြင်းနဲ့ယေရှုကခရစ်တော်ဖြစ်တယ်ကဲအဲ့ဒီအဓိပ္ပာယ်ကိုအခုရှင်းပြဆုံးသက်ယေရှုဟာခရစ်တော်ဖြစ်တယ်ဒါဆိုရင်နှစ်ခုရှိပြီသုံးခုရှိပြီယေရှုဟာနံပါတ်1ပါလေလူသားနံပါတ်2ဖျားဟုတ်လားလူတရားဖျားတရားပြီးမှအဲ့ဒီယေရှုဟာပါလေခရစ်တော်ဖြစ်တယ်ယေရှုဟာခရစ်တော်ဖြစ်တယ်ကဲခရစ်တော်ရဲ့အဓိပ္ပာယ်ယေရှုဟာခရစ်တော်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ဘာကိုပြောတာလဲခရစ်တော်ဆိုတာလူစားတိလားဖျားစားတိလားပြောခရစ်တော်ဆိုတာလူစားတိလားဖျားစားတိလားဖျားစားတိဘယ်ကလေးကရှိလဲကဘာမတိမရှိခင်ကရှိတယ်ပြောမယ်ဘာစားတိဒါဆိုယေရှုဟာခရစ်တော်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြောယေရှုမှာဘာရှိလဲဖျားစားတိရှိလားရှိလားအဲ့ဒါကိုပြောနေတာအဲ့ဒီကြံပိုက်တွေဓမ္မရေးထားပေးပြီမဖတ်တော့ချိန်မရတော့ဖတ်တော့ယေရှုဟာခရစ်တော်ဖြစ်တယ်ဆိုတာယေရှုမှာဘာသာတိရှိလဲယေရှုမှာဖျားသာတိရှိလားရှိတယ်ယေရှုမှာဖျားသာတိရှိတာကိုမယုံရင်အန်တီခရစ်အခုဒီကြံပိုက်တွေမှာပါပြီယေရှုဟာဖျားစာတိရှိတယ်ဆိုတာမယုံရင်ကဲအခုမေးမယ်
ယေရှုမှာဖျားစာတည်ရှိတယ်ဆိုတာမယုံတာဘယ်ဖွဲ့လဲကျမ်းစာတွေကပြောဘယ်ဖွဲ့လဲယေရှုခရစ်တော်လူတွေဟုတ်လားဟုတ်လားသူတို့နာမကတ်နေတဲ့လူတွေလေဘာဖျားလဲလက်သမားသားဘာဖျားလဲအဲ့တော့အဲ့ဒီသူနဲ့တူတူနေတဲ့သူမျိုးမှာနေတဲ့ဖာရိရှဲတွေဇတုကဲတွေဟာယေရှုကိုဘယ်လိုပဲယုံထားလဲလူဇာတိပဲယုံတယ်ဖျားဇာတိဆိုတာမယုံဘူးဟုတ်လားမဟုတ်လားဒါဆိုယေရှုကိုဖျားဇာတိရှိတယ်ဆိုတာမယုံရင်အတ္တိခရစ်ကျမ်းစာပြောပြီဟုတ်ပြီလားဒါနားလည်ရမယ်ဒါဆိုမင်းမယ်ယေရှုဟာဖျားဇာတိဟုတ်လားရှိလားတဝက်လားတရားလားတရားအဲ့ဒါကိုပြောတာပြီးမှကဲနောက်တစ်ခုကြည့်လိုက်ယေရှုမှာလူဇာတိလည်းရှိတယ်လူဇာတိရှိတဲ့ကျမ်းပိုက်ကဒါတွေတိယောလေး2 3 2ယော9ယေရှုဟာလူဇာတိရှိတယ်ယေရှုမှာလူဇာတိရှိတယ်ဆိုတာမယုံရင်အဲ့ဒါလေအန်တီခရစ်ဒါဆိုရင်ယေရှုဟာလူဟုတ်တယ်လူတရားအဲ့ဒါမယုံတာဘယ်သူလဲအဲ့ဒါမယုံတဲ့အဖွဲ့ကဘယ်သူတွေဖြစ်မလဲဘယ်ခက်ကလူဖြစ်မလဲကျမ်းစာခက်ကလူလားအခုကျွန်တော်တို့ခက်ကခရိယာလားပြောအခုခက်ခရိယာနေကြတော့ယေရှုကိုဖျားဆိုယုံလားယုံတယ်ယေရှုကဖျားယုံတယ်ဒါပေမဲ့ယေရှုကိုလူလို့ပြောလိုက်တော့ဒေါသထွက်ငရဲကြည့်မယ်ဘယ်နဲ့ယေရှုကိုလူသွားပြောလို့ငရဲကြည့်မယ်အဲ့ဒါဖျားကျမ်းစာကပြောပြီးပြီယေရှုကိုလူလို့လူစားတီးလို့ပြောပြီးပြီအဲ့ဒါမယုံရင်အဲ့ဒါလဲအန်တီခရစ်ပဲတွေ့လားစာတန်ဘလောက်လဲလဲဆိုတော့ဒါမှကြည့်ဟိုခက်ကလူကိုဘာဖွက်ထားလဲဖျားစာတိစရာယုံယုံလူစာတိလိုပဲယုံဖျားစာတိလိုမယုံနဲ့ဖွတ်ထားလိုက်ဟိုခိကဟိုခိကဟုတ်လားအခုခိခရိယံဘာဖွတ်ထားလဲဟမ်လူစာတိကိုဖျားလို့ယုံတယ်မလားယုံကြယုံကြယုံကြဘာမှမဖြစ်ဘူးယုံယေရှုကဖျားဒါပေမဲ့ဘာကိုဖွတ်ထားလိုက်လဲလူစာတိကိုဖွတ်ထားလိုက်တွေ့လားဟိုဘက်မှာတစ်ခုဖွတ်တယ်ဒီဘက်မှာတစ်ခုဖွတ်တယ်ပြီးသွားပြီအဲ့တော့ကိုကိုကိုအန်တီခရစ်ဖြစ်လို့ဖြစ်မှန်မသိဖြစ်သွားကျင်းတော့ဆိုဒီနေ့ကျွန်တော်တို့နားလည်ရမှာကလူဟုတ်လားဖျားဟုတ်လားအဲ့နှစ်ခုဇလုံးလက်ခံရမယ်အဲ့ဒါဆိုယေရှုဟာခရစ်တော်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကအဲ့ဒါကိုပြောတာဖြစ်တယ်ဒါခွဲခြားပြီးနားလည်ဖို့ဖြစ်တယ်အဲ့ဒါအန်တီခရစ်မှာတော့မအမျိုးအစားနှစ်မျိုးရှိမှတ်တာနော်အန်တီခရစ်အော်ဒီဖွဲ့တိယောမှာတိယောအပိုက်ငယ်16အဲ့ဒီမှာကြည့်အန်တီခရစ်နဲ့အန်တီခရစ်အများဆိုတာရှိတယ်တိယောနှင်း18အန်တီခရစ်ပေါ်လာတယ်အန်တီခရစ်အများရှိတယ်အဲ့တော့အဲ့မှာပြောတဲ့အန်တီခရစ်ဆိုတာတယောက်တည်းအန်တီခရစ်အများဆိုတာအများကြီးဆိုတော့ဖောင်နှမျိုးနဲ့ရေးတယ်တစ်မျိုးကအနည်းစကလုံးနောက်တစ်မျိုးကအများစကလုံးမတူဘူးဘယ်ဟာကိုအန်တီခရစ်လို့ခေါ်ပြီးဘယ်ဟာကိုအန်တီခရစ်အများလို့ခေါ်လဲနှစ်ဖွဲ့ရှိတယ်အဲ့ဒါခွဲခြားတတ်ဖို့လိုသေးတယ်ဆရာပြောသလိုဆိုငါတို့ဦးလေးမြားလားမသိဘူးဆိုကဲတင်ငန်းစာအဆုံးသက်ပြီနောက်နေ့မှာဆက်တင်ဒါပေမဲ့ဒီနေ့နားလဲစီချင်တာယေရှုဟာတဘာဝဘယ်နှမျိုးရှိလဲဘာနဲ့ပါလဲလူနဲ့ကျွန်တော်တို့မွေးလာတဲ့လူတိုင်းမှာဘာတဘာဝပါလဲလူတဘာဝလူတဘာဝရှိတဲ့လူကိုဖျားခဲ့တဲ့အခါမှာလူတဘာဝအတိုင်းထားသလားသူ့ရဲ့ဖျားတဘာဝကိုထည့်ပေးလားဒါဆိုကျွန်တော်တို့မှာတဘာဝဘယ်နှခုရှိလဲဘယ်နှမျိုးလဲဖျားစေတနာအဲ့ဒါဒါကြောင့်ကိုကိုကိုဝမ်းတာကျွန်တော်ကဝမ်းတာဟာငါ့ထဲမှာတဘာဝဘယ်နှခုရှိလဲလူပဲ
မလဲလာပြောကြည့်မလားတီးထလိုက်မယ်အဲ့လိုမပြောတော့ငါထဲမှာဘာတဘာဝရှိလဲဘုရားတဘာဝလည်းရှိတယ်နော်အဲ့လိုမလုံးနဲ့ဟုတ်လားမဟုတ်လားကိုတက်မို့ကိုတီဝစ်ထားတာကြည့်မြောင်းနဲ့စင်းမဲ့ဘွယ်မဟုတ်ဘူးစင်းကျင်ရင်စောစောရအဆုတ်ပလုတ်ဝစ်လာတယ်ဟုတ်လားမဟုတ်လားအားလုံးလေဟုတ်လားမြောင်းနဲ့စင်းမဲ့ယောက်ကအဝိစာတစ်မျိုးဝစ်တယ်မဟုတ်လားမီးဖို့တယ်ဝင်အလုံးလုံးတော့မယ်ဆိုရင်အခုဒီဝစ်စုံနဲ့ဝင်လာအဲအနတ်နေဆွဲကုန်မယ်ဆွဲကုန်မယ်လူတဘာဝနဲ့ပဲနေတာမဟုတ်ငါတို့ထဲမှာဘာတဘာဝလဲရှိနေသူကိုယ်တိုင်တဘာဝနှစ်ခုနဲ့လှုပ်မြေကြီးပေါ်အလုံးလုံးပြီးပြီးတော့ကျွန်တော်တို့ထဲမှာတဘာဝဘယ်တခုပေးထားလဲတော့သင်ဆုံးရှုံးတဲ့လူလားအောင်မြင်တဲ့လူလားတဘာဝဘယ်တခုရှိလဲကိုယ်ထဲမှာအဲ့တဘာဝနှစ်ခုအဲ့နှစ်ခုကယောနေလားပူးနေလားတတ်သက်စီအလုံးလုံးလားယေရှုကြီးရောထွေးသွားသလားတတ်သက်စီအလုံးလုံးလားဘယ်လိုတတ်သက်စီအလုံးလုံးသွားတယ်လဲဆိုတာနောက်နှစ်ရက်သင်တန်းမှာသင်တတ်သက်စီလုံးတာအဲ့ဒါကိုတီးမှကိုလေအဲ့တဘာဝနှစ်ခုကိုသူ့ဟာနဲ့သူပိုင်းခြားပြီးတော့အသက်ရှင်တတ်သွားမယ်ဟာလေလုယာအဲ့ကြရင်သင်တတ်တာဆုံးရှုံးเสียမှာရှိဘူးအာမင်ဒါကြောင့်တဘာဝဘယ်နှစ်ခုလဲနှစ်ခုအဲ့နှစ်ခုကိုခွဲခြားပြီးနားလည်ဖို့အရေးကြီးတယ်အာမင်စာတန်တိတ်လေတာစာတန်တိတ်လေတာယေရှုခရစ်ကလူတွေကိုဘယ်တဘာဝကိုဖျောက်ထားပေးလဲအခုခေတ်လူကိုကြတော့ဖျောက်ထားပေးတာကိုလူလည်းမအောင်မြင်အခုခေတ်လူလည်းမအောင်မြင်ရံဖြစ်ဟုတ်လားမဟုတ်လားအဲ့ဒါကိုကျွန်တော်မြင်သွားတာမြင်သွားပြီးလိုက်ပြောတော့တာပြောတော့စာတန်သိလားဟာမဖြစ်တော့ဘူး तू ဖွက်ထားတာပေါ်ကုန်ပြီအဲ့ဒါနဲ့ခရိယံချင်းချင်းရံဖြစ်အောင် तू ပြန်တိုက်ပေးလိုက်ရောဟုတ်လားမဟုတ်လား Facebook မှာရံနေဖြစ်ကုန်ရောတိုက်ဆိုင်ရခွက်လော့ဖိုကောင်တွေးသွားပြီလား तू ဖွက်ထားတာငါတို့တွေးပြီလားဆုံးရှုံးစရာဘာအကြောင်းမှမရှိတော့ဘူးအာမင်ဒါကြောင့်အဲ့ဒီတဘာဝနှစ်ခုအရေးကြီးတယ်ဆိုတာဝေငှတယ်အားလုံးကျေးဇူးတင်တယ်ဖခင်ကောင်းကြီးပေးပါစေ